OK တနားချိုးတော့ကျွန်တော်အိတ်ဆန်နေရရပါကြကျွန်တော်ခုအပြင်ထွက်မယ်ကြီးလည်းချိုးပြီးတော့မနေကြလည်းမချိုးရဘူးအင်ထွက်တယ်စားပြီးတော့တခါတည်းကျွန်တော်တီကက်လုံတော့ကြည့်မယ်ဗျကျွန်တော်ပါစပိန်ရနိုင်မလဲမသိဘူးကျွန်တော်ဘတ်ဂျက်နဲ့အရင်တော့ကြည့်မယ်ဗျစပိန်မရှိရင်ကျွန်တော်ဘလို့မှထွက်လို့ရမှာမဟုတ်တရားနေအဲဒါကြောင့်စပိန်ကအရေးကြီးဆုံးပဲဗျသားကျော်တဲတဲ့ဘဝင်ချင်းဗျသူ့ဟာနဲ့သူအကွက်ကြကြပဲအာ4000ကွက်လေးတရားဖုံးဖို့တီးနေလို့ပဲဗျာဗီယက်နမ်နာမအဖေခေါ်ရလိုက်မယ်တရားတော့ပိုဆိုးနေကျွန်တော်ခုလမ်းလျှောက်မှာ3ကီလိုမီတာခွဲလောက်ရှိရဗျာဒါမှမဟုတ်လမ်းမလျှောက်တော့မယ်အပင်တွေကတော့ထင်မထားရတော့အုပ်ဆိုင်နေရဗျာတော့တော်တော်တော့မိုက်တယ်ဒါနဲ့ဘလို့လည်းမသိတမျိုးကြီးခံစားရအာအကောင်တော့ဟိုဟောင်းနေတိုက်တယ်အော်ဘာမှတော့တက်ပါလားကျွန်တော်မနေ့ကလည်းဘာမှမစားရတာမနေ့ကလည်းမနေ့ရောက်တော့လဲကျွန်တော်အဲ့ရ reception မှာပဲထိုင်လိုက်အိတ်လိုက်ခံလိုက်အိတ်လိုက်လုံးနေအပြင်မထောက်ကြီးလည်းမချိုးရအောင်ဆိုတော့မနေ့ကလည်းအဲ့ဒါအခုထိတဆောင်းမစားရအခုခတ်နေရကျွန်တော်ဒါဆိုင်ကဘာရောက်နေကျွန်တော်မသိတော့အစနေပြန်ရလေ့လာရတော့မယ်အိန္ဒိယဗုဒ္ဓဂါယာဆိုရင်မြန်မာတွေလူတိုင်းသိတယ်ဆိုပေမဲ့ဒီကကလကတ္တာဆိုတာလည်းမြန်မာတွေတော့မဆိုင်ပါဘူးကြာဒီရဲ့မြို့ကအခုဒါကလကတ္တာမြို့ပဲကြာဟုတ ဒီတခုကတော့တော်တော်ဆိုးရိုက်လို့ထင်တာပဲအကုန်လုံးတက်ကြိတ်လိုက်ရတယ်မှာကျွန်တော်နိုင်ဂျီးရီးယားပြန်ရောက်သွားလို့ခံစားရတယ်ဗျလူတွေအပြည့်ပဲနေရာတိုင်းစီကားနေလူသားများတော့ကျွန်တော်ဒီဆိုင်ထဲဝင်တော့ထမင်းစားဖို့ကျွန်တော်မီနီပဲဝင်တော့ကြည့်ရတယ်ဒါပေမဲ့ကျွန်တော်ဘာမှမသိဘူးဗျတခုမှမသိဘူးကျွန်တော်ဘာသိမလဲဆိုတော့တန်ပေါက်ပဲသိလိမ့်မယ်ဒါပေမဲ့တန်ပေါက်မသိဘူးသိတာပဲကြပါရန်စားနေနေရာတိုင်းလူအပြည့်ပဲဗျာတို့တို့လည်းဒီလိုပဲမတရရေးမှစားနေကြတယ်ဒါကကြောတို့ကြားတော့သိုးဖို့ဆိုအဆင်ပြေအာရာဒီဥဒမပူဗျာဒါမှမဟုတ်ဖြည့်ရရန်ပြန်တယ်ဘာလို့လဲမသိဘူးခဏမိုးကြထားလို့လားမသိအုပ်နေတော့လားဟာတန်းရရလဲကြောဘလို့တော့စားမလဲမသိဘူးလူတွေပြည့်နေအမင်းဆိုင်ဆိုင်ဆိုင်နဲ့ကြောတိကက်ဆိုတော့ရောက်ခဲ့ပြီဗျာအာဆိုင်တော့နည်းနည်းကြီးရောက်ခဲ့ဝင်ကြည့်မှာဗျာကျွန်တော်နဲ့ကိုင်းမဲ့စပိန်ရှိမလားမသိဘူးကျွန်တော်တော့နည်းနည်းသဘောကျလို့ပဲဗျာအော်ဒါမဲ့ဆုံးဖြတ်ရခက်တယ်ဗျာတယောက်တည်းဆိုတော့ဈေးရလည်းနည်းနည်းများတယ်ဗျာ2000ခွဲဆိုတော့ရဒေါ်လာ300လောက်ပါပဲအာဒီမှာဒီ touring bike လေဒါမှမဟုတ်ကြီးက11ဖြစ်နေဗျာဈေးကလည်းမဆိုး2000ပဲအဲ11နဲ့တက်လို့တော့တေးမှာကျွန်တော်မရဘူးဗျာအာအကုန်လုံးဒီကဒီနားဟာလေအကုန်လုံး11နေရတာ8 9တက်ဒီအကြတော့ဘာဖြစ်တော့လဲမသိ Rock Rider ST30ဒီခောက်ပင်လေးဆိုမဆိုးလားလို့2000 Okay ဒီမှာလောလောနဲ့အကူတရားနဲ့စကားပြောကြည့်တော့သူကူညီမယ်ဒီမှာတော့မရှိဘူးကျွန်တော်ကြိုက်တဲ့ပုံစံကျွန်တော်မရှိအောင်ဟုတ်အာအေးပေါ့မရှိရတော့အဲ့လိုပဲပြောရမယ်အဲသူတခြားနေလမ်းကြည့်ပေးမယ်အဲကျွန်တော်တို့စကားပြောနေတော့အာဒေါ်လာနဲ့လှုပ်ရှုပ်နေပါအဲ့ဘဲကအရင်ကူညီရတယ်ကျွန်တော်တေချာရွေးပြီးတော့ဒါနဲ့အာစင်းနေမြရတာကျွန်တော်ကြိုက်တော့ကြိုက်တယ်တစ်စီးက6000အောင်ရှိအာတမန်တူကျွန်တော်ချိုင်းရန်ဆိုင်ဒီဇိုင်းဥစားပြထားတိုင်းမှရင်တော့ကြီးတယ်အဲကျွန်တော်အခုတော့ကြည့်မယ်ဖရိုင်းရိုက်စ်
with veg Manchurian with momo. This is in combo is there 190 only. Today is my first day. I eat this one. This one? Yes. I don't know. Yeah, I eat it. Pari lanti. Kami sarong. Tia ku se de ja. Ta. Tu do thamin jo lu jo. So ja tan ja. Lu le so sai ya yan tan. Ta $3 lao wei xi me chen. Ta $3 khun sa nga khun ne tong ni 23. $3 lao mishi ya yan tan ne. No jo na khu chan yan the ja lai. Di chan yan te lon le jo yan chai de. Yu che ya khan ne ja. จนเปลี่ยนแล้วเนี่ยเปลี่ยนพี่တော့ตาส่งเพชรมาเออส่งเพชรขัดแล้วจนเตี่ยวเลยสุดแล้วส่งเพชรขัดแล้วส่งเพชรขัดแล้วบ่รู้ขัดเลยสุดเอ้ยบ่เอ้ยจังรู้บ่โหหาจังรู้บ่อ่ะตะเกเรสุดปั๊บสุดเวลาพี่ๆไจ้ตาตุ้ยจนไจ้แล้วตอนนี้เอาซะอ่ะติ๊กเก็ตตัวมาแล้วจี้ขึ้นแล้วหา อย่างเลยใส่ยืนยี่อย่างเลยแบบมันสู้ใส่ใส่ปุ๊บเอ้อชอบตัวแป้งเวนัดตองชอบทองเนี่ยนัดตองชอบทองนัดตองคนนัดทองเราจ่าว่าว้าจ่ายเงินเท่ามาจ่าเลยโอซ่าโอซ่ารูปีตัวเต็งจ่อยละตัวเต็งจ่อยละกลุ่มทรูนไปเดียวเจ้าสิมาชีลาบาชีลาโซเดีย มอนิบายดีไปยังอ่ะจันโอจันโอภาษาเนี่ยจ้ารอมอนิบายเลยจันโอซีฟู้ดไปจันโอเนี่ยพัฒนาสเปนสุดรออ่าฮ่าฮ่าจันโอรู้เปล่าเนี่ยเปล่าฟังบอกจันโอซีเตยังเนี่ยจันโอจันโอแลมบ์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 แ
ဒီတော့ဖုန်းတီးတဲ့ကိစ္စကလည်းတို့တို့ရဲ့ကားတွေပါလေအနောက်မှာဆိုအာဖုန်းတီးပါဖုန်းတီးပါလို့ရေးထားရောနိုင်ငံလိုပဲလေရောနိုင်ငံမှာလည်းအများကြီးပဲကားနောက်မှာရေးထားဆိုဖုန်းတီးပါဖုန်းတီးပါအဲ့တော့တီးတာဘောနော်အာဆူညံတယ်ဗျအာကျော်ပြောက်ဗီယက်နမ်မှာတီးတာရဲများတယ်ဒါပေမဲ့ဟောကျုံအာဟုတ်ကဲ့ကျွန်တော်အဆောင်ပြန်ရောက်ပြီဗျအာကျွန်တော်နားတော့မယ်ကောင်းထူထူကောင်းပူပြီးနားတော့မယ်ဟာ Okay ကျွန်တော်နားတော့မယ်ကျွန်တော်နားတော့မယ်ကျွန်တော်နားတော့မယ်စဉ်းစားမယ်ပြီး wet bear wet တင်းလဲ